မင်္ဂလာပါနိုင်ငံတကာမြန်မာသတင်း BNI ရဲ့အောက်တိုဘာလ28ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကို9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ20မီတာ 73.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါဒီနေ့သတင်းတွေထဲမှာတော့တစ်တုံညာနှစ်ခွန်စစ်စင်ရေးတနှစ်ပြည့်တဲ့ဒီကနေ့မှာရှမ်းပြည်နယ်မြောက်ပိုင်းကလက်လွတ်ဆုံးရှုံးထားတဲ့မြို့နယ်အများပြားကိုစစ်ကောင်စီကဘုံကျဲတိုက်ခိုက်နေပါတယ်။ KNU ဖာပွန်ခရိုင်တပ်မဟာ9နဲ့ဒူပလာယာခရိုင်တပ်မဟာ6နေမြေတွေမှာရှိတဲ့ရွာတွေတဲကိုစစ်ကောင်စီတပ်ကလေယာဉ်နဲ့လာရောက်ဘုံကျဲတိုက်ခိုက်ခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့မိုးကုတ်မြို့ကတပိုင်တနိုင်ပထမအတွင်းတူးဖို့ခွင့်တွေပြန်ပေးလိုက်ပြီဆိုတော့ဘသူတွေမှာအကျိုးရှိမှလဲဆိုတာနဲ့အသစ်ဖွဲ့စည်းလိုက်တဲ့ပြည်တွင်းရွှေစင်းနှုံတည်ငြိမ်ရေးကော်မတီမှဘသူတွေပါပြီးဘလို့အခန်းကဏ္ဍကနေလှုပ်ဆောင်သွားမှာလဲဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပြီးသွားမှာပါရှင်တတုံညာနှစ်ခွန်စစ်စင်ရင်တနည်းပြည့်တဲ့ဒီကနေ့မှာရှမ်းပြည်မြောက်ပိုင်းတွင်၎င်းတို့လက်လွတ်ဆုံးရှုံးရတဲ့မြို့နယ်အများအပြားမှာစစ်ကောင်စီတပ်ကဒီကနေ့မှာပဲတမနဲ့လုံးဘုံကျဲတိုက်ခိုက်နေပါတယ်။ရှမ်းပြည်မြောက်ပိုင်းနမ်ခါမြို့ဒိန်နီမြို့လာရှုမြို့တီဘောမြို့နောင်ချိုကြောက်မဲမြို့ပါဝင်တရုတ်နိုင်ငံနယ်စပ်နယ်ကပ်လျက်ရှိတဲ့ကိုကောင်အထူးဒေသတိမြို့တော်လောက်ကိုင်မြို့ကိုလည်းစစ်ကောင်စီကဘုံကျဲတိုက်ခိုက်နေတာပါလောက်ကင်မြို့ကိုစစ်ကောင်စီကဒီကနေ့အောက်တိုဘာလ29ရက်နေ့မနေ့ကညတကောင်ကျော်ကစပြီးဝေဟင်ကနေလေကျောင်းနဲ့ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်ထိခိုက်ပျက်စီးမှုတွေရှိနေတယ်လို့ဒေတာခန်တွေကပြောပါတယ်စစ်ကောင်စီကိုတုံ့လုပ်စေခဲ့တဲ့ညီနောင်မဟာမိတ်တွေရဲ့တစ်တုံညာနှစ်ခွန်စစ်စင်ရေးတနည်းပြည့်နေ့မှာလောက်ကင်မြို့ကိုလေကျောင်းနဲ့ငကြိမ်ဘုံကျဲတိုက်ခိုက်တဲ့အတွက်မြို့တွင်အဆောက်အုံတွေထိခိုက်ပျက်စီးမှုတွေရှိနေတယ်လို့လည်းဆိုပါတယ်ကရင်ပြည်မှာစစ်ရေးတင်းမာမှုတွေရှိနေတဲ့ KNU ဖာပွန်ခရိုင်တပ်မဟာ9နဲ့ဒူပလာယာခရိုင်တပ်မဟာ6နေမြေမှာရှိတဲ့ရွာတွေတဲကိုစစ်ကောင်စီတပ်ကလေယာဉ်နဲ့လာရောက်ဘုံကျဲတိုက်ခိုက်နေတယ်လို့နေမြေကန်သတင်းအရင်းမြစ်တွေကပြောပါတယ်စစ်ကောင်စီတပ်ကကျိုင်းစိတ်ကြီးမြို့နယ်အနန်းကွင်းရွာအနီးကသမယာချောင်းဖျားရွာကို Jet Fighter လေယာဉ်နဲ့ပေါင်900ဘုံနှလုံးလာရောက်ကျဲချတိုက်ခိုက်သွားတာဖြစ်ပြီးအဲ့ဒီတိုက်ခိုက်မှုကြောင့်ဒေသခံတယောက်ထိခိုက်ဒဏ်ရာရရှိသွားပါတယ်နေအိမ်အဆောက်အုံတချို့လည်းပျက်စီးသွားခဲ့တယ်လို့ဒေတာတွင်သတင်းအရင်းမြစ်တွေကဆိုကြပါတယ်။တမယာချောင်းဖျားရွာဟာအနန်းကွင်းရွာနာကရွာတရွာဖြစ်ပြီးအနန်းကွင်းတိုက်ပွဲကြောင့်ဒေတာခံပြည်သူတွေလာရောက်တိမ်းရှောင်ခိုလုံနေရတဲ့ရွာတရွာလည်းဖြစ်တယ်လို့ဒေတာခံတွေကပြောပါတယ်။လက်ရှိမှာတော့စစ်ကောင်စီတပ်ရဲ့အနန်းကွင်းစစ်ပြူဟာစခန်းကုန်းကို KNLA တော်လှန်ရေးအင်အားစုတပ်ဖွဲ့တွေကဆက်လက်ဝန်းရံပိတ်ဆို့တိုက်ခိုက်နေစေဖြစ်ပြီးထိတွေ့တိုက်ပွဲတွေလည်းဆက်လက်ဖြစ်ပွားနေပါတယ်။ထိုင်းနယ်စကရင်ပြည်နယ်ကော့ကရိတ်မြို့အဝင်ကရင်မြို့တာလူမြောက်ရေးတပ်မတော် KNL ပူပေါင်းတပ်တွေနဲ့စစ်ကောင်စီအောင်စီရစစ်ကြောင်းကြားတိုက်ပွဲတွေပြင်းထန်နေပါတယ်။မနေ့ကနဲ့ဒီကနေ့မနေ့ပိုင်းထိကော့ကရိတ်မြို့အဝင်နေရာ၅နေရာမှာတိုက်ပွဲဖြစ်ပွားနေတယ်လို့တော်လိုင်းရေးပူပေါင်းတပ်ဖွဲ့တရင်ရင်မြစ်တွေကသိရပါတယ်။တိုက်ပွဲတွေဟာလနဲ့ချီခဲ့ပြီးဖြစ်ပြီးအခုဖြစ်ပွားတဲ့တိုက်ပွဲတွေကတော့စစ်ကောင်စီဘက်ကစစ်ကူတပ်ဖို့ဂျိုးစားနေတာဖြစ်ပြီးတော့အဲ့ဒါကိုကရင်တော်လိုင်းရေးတပ်ဖွဲ့တွေကတိုက်ခိုက်နေတာပါ။ဒါ့အပြင်စစ်ကောင်စီဘက်ကဒေါနာတောင်လန်းဟောင်းနေရာဘက်ကိုလည်းစစ်ကြောင်းထိုးဖို့ပြင်ဆင်နေတယ်လို့တော်လိုင်းရေးတရင်ရင်မြစ်တွေကပြောပါတယ်။အလားတူကိုးတိုင်ကျုံဒေါလန်ပိုင်ဘက်မှာလည်းကရင်မြို့တာလူမြောက်ရေးတပ်မတော် KNL မဟာမိတ်ပူပေါင်းတပ်ဖွဲ့တွေဘက်ကစစ်ရေးလှုပ်ရှားမှုမရှိစေရအတွက်ကျုံဒိုစစ်ကောင်စီတပ်ကနေချာဆောင်တပ်ပြီးကြီးရတပ်ဖွဲ့တွေနဲ့ပူပေါင်းပြီးစစ်ရင်အားတိုးမြင့်ချထားပြီးတော့ရွေလျားစစ်ကြောင်းတွေနဲ့လုံခြုံရေးတိုးချထားတာဖြစ်ပါတယ်။ကျုံဒိုစစ်တပ်နဲ့ကျုံဒိုပြည်ကြီးရတွေကိုညီတာလင်းလေးတိုင်ရွာဘက်ကအောင်ချမ်းသာဘုံကြီးကျောင်းမှာတပ်ဆွဲထားတယ်။ကျုံတို့ဘက်အထစ်စကြောင်းဖြန့်ပြီးခြေလီနဲ့သွားရတဲ့ခုနှစ်တိုင်ရွာဘက်ကစစ်သားပါပေါင်းရင်အင်အားနေရာလောက်ရှိပြီးတော့ drone နဲ့လည်းပြန်တန်းတယ်လို့ကျုံတို့ဒေတာခန်တော်လိုင်းရင်တည်ရင်မြစ်တွေကပြောပါတယ်။လက်တလို့အခြေအနေရအောင်စရာစစ်စင်ရင်စစ်ကြောင်းတွေကအခုလတွင်မှအာရှလမ်းမပိုင်းကိုလည်းပြန်လည်စုမိုးနိုင်ဖို့စစ်စင်ရင်အချိန်တိုးမြင့်လာနေတာဖြစ်ပါတယ်။စစ်ကောင်စီဘက်ကလေကြောင်းပစ်ကူလည်းနဲ့ဂျီပစ်ကူတွေတိုက်ခိုက်ပေးနေပေမဲ့စစ်ရင်တန်းတွေစစ်သုံးရင်တွေစစ်လက်နက်ခဲယမ်းတွေဆုံးရှုံးပြီးမြေပြင်စစ်ကြောင်းတွေမှလည်းအထူးအခိုက်ကြဆုံများနေတယ်လို့တော်လိုင်းရေးတပ်ဖွဲ့တွေကပြောပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်
ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ရခိုင်ပြည်မောင်တော်ကနေ जा ဆောင်စခန်းတစ်ခုဖြစ်တဲ့နခခငါဌာနချုပ်ကိုအရခတ်တက်တော်အေအေကအပိသက်သိမ့်ပိုင်နိုင်ဖို့အလွန်ပြင်းထန်တဲ့ထိုးစစ်တွေနဲ့တိုက်ခိုက်နေတယ်လို့ဆိုပါတယ်အေအေရဲ့အပိသက်သိမ့်ပိုင်ရေးထိုးစစ်မှာစစ်ကောင်စီကလည်းနခခငါမကြရှုံးစေဖို့ဝေဟင်ကနေလေရင်နဲ့စစ်ကူပေးနေတယ်လို့ဒေသခံတွေကပြောပါတယ်ဒီကနေ့အောက်တိုဘာလ28ရက်နေ့မနက်လင်းအားကြီးတနားကြီးကျော်အချိန်ကလည်း Jet Fighter 3စီးနဲ့မောင်တော်မြို့မှာရှိတဲ့နခခငါဝင်းကျင်နဲ့ရွှေရင်အေးရွာဘက်ကို၅ကြိမ်ထပ်မနေဘုံကျဲချပြော့စစ်ကူတိုက်ခိုက်ပေးနေပါတယ်လက်ရှိမှာစစ်ကောင်စီအနေနဲ့မောင်တော်ခရိုင်အတွင်းမှာတခုတည်းကျန်နေတဲ့စခန်းဖြစ်တဲ့နခခငါဌာနချုပ်မကြရှုံးစေဖို့အတွက်ခုခံနေတာဖြစ်ပြီးအေအေကမြို့နယ်တစ်ခုလုံးတိမ့်ပိုက်နိုင်ဖို့လားနဲ့ချီပြီးတော့ထိုးစစ်ဆင်နေတာဖြစ်ပါတယ်လက်ရှိမှာစစ်ကောင်စီအနေနဲ့စခန်းမကြရှုံးရေးအတွက်အောက်တိုဘာလ26ရက်နေ့မနေ့9:00ရုံးကနခခငါတရင်နဲ့စခန်းကနေတမိုင်လောက်အကွာမှာရှိတဲ့တာစီကုန်းသုံးမိုင်ဝေဒါလီစတဲ့ရွာတွေကိုလည်းဘုံကျဲတက်ခိုက်ခဲ့ပါတယ်။ရှမ်းပြည်မြောက်ပိုင်းလားရှုံမြို့ရှိရွှေမင်းနှကောင်တက်ခဲဆက်ရုံကိုစစ်ကောင်စီကဘုံကျဲတိုက်ခိုက်ခဲ့တာကြောင့်ရက်သားတူတေဆုံးခဲ့တယ်လို့ကိုကောင်တမ်တော် MNDA ကထုတ်ပြန်ပါတယ်။လားရှုံမြို့နယ်မေဟန်ကျေးရွာရှိရွှေမင်းနှကောင်တက်ခဲဆက်ရုံကိုအောက်တိုဘာ25ရက်နေ့နေ့လယ်ဘက်ကစစ်ကောင်စီကလေကြောင်းကနေဘုံလေးလုံးထက်မနည်းကျဲချတိုက်ခိုက်ခဲ့တာပါ။စစ်ကောင်စီရဲ့ဘုံကျဲတိုက်ခိုက်မှုကြောင့်ရွှေမင်းနှကောင်တက်ခဲဆက်ရုံအပါအဝင်အနီးနားရှိအဆောက်အဦတွေပြက်စီးဆုံးရှုံးခဲ့ရပြီးဆိုင်ကယ်စည်းလာတဲ့အပြင်းအရက်သားပြည်သူတို့ဘုံစားထိမှန်တေဆုံးခဲ့ရတယ်လို့ဆိုပါတယ်။စစ်ကောင်စီဟာအခုလိုလာရှုံမြုံရှိစစ်ရေးပြတ်မမဟုတ်တဲ့နေရာတွေကိုအကြောင်းမဲ့လေကြောင်းဘုံကျဲတိုက်ခိုက်နေတာဟာပြီးခဲ့တဲ့ဩဂုတ်လလယ်ကနေဒီကနေ့အချိန်ထိအကြိမ်ရေ30နီးပါးရှိပြီဖြစ်ပါတယ်။ပြီးခဲ့တဲ့အောက်တိုဘာ23ရက်နေ့တုန်းကလည်းလာရှုံမြုံအဝင်ဆိုင်ပုတ်အနီးရှိရိုးရာဆိုင်ရက်ချက်ဆက်ရုံဘုံကျဲတိုက်ခိုက်ခံရတာကြောင့်ဆက်ရုံအတွင်းရှိအဆောက်အုံတွေမီးလောင်ပျက်စီးခဲ့ရတယ်လို့ဆိုပါတယ်။ကရင်ပြည်မှာရောစစ်ကောင်စီတပ်ကဘောလခဲမြို့ဘက်မှာစစ်ကူပေးဖို့ရဟတ်ယာဉ်တွေနဲ့အင်အားထပ်ဖြစ်နေတယ်လို့ဒေသခံတွေကပြောပါရယ်ဘောလခဲပြူဟာတပ်မှာမနေ့ကရဟတ်ယာဉ်နှစီးနဲ့စစ်ကူအင်အားလာရောက်ပို့ဆောင်ခဲ့ပြီးတရားရတဲ့လူနာတွေကိုပြန်ပြီးတော့တည်ဆောင်သွားခဲ့တယ်လို့ဘောလခဲပြည်သူ့ကာကွယ်ရေးတပ်တာဝန်ရှိသူတယောက်ကကနရဝတီ Time ကိုပြောပါရယ်ဘောလခဲနဲ့ဖားကျောင်းမြို့နယ်အကြားမှာရှိတဲ့ထူးချောင်းတပ်စခန်းကိုတော်လှန်ရေးတပ်ပေါင်းစုကသိမ်းပိုက်ရရှိလိုက်တဲ့နောက်စစ်ကောင်စီတပ်ကဒုတိယအကြိမ်ရဟတ်ယာဉ်နဲ့အင်အားဖြည့်တင်းနေတာဖြစ်ပါတယ်။ဒါအပြင်ထောက်ပို့လေယာဉ်အသုံးပြုပြီးတော့ဘောလခဲပြူဟာတက်ထဲမှာလည်းလေထီးနဲ့ပစ္စည်းတွေချပေးနေတယ်လို့ဆိုကြပါတယ်။ဘောလခဲမြို့နယ်အတွင်းမှာတော်လိုင်းရေးတပ်ဖွဲ့တွေဘက်ကစစ်ရေးလှုပ်ရှားမှုတွေဇက်တိုက်ရှိနေတယ်လို့လည်းဆိုကြပါတယ်။အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါ။မိုးကုံးမြို့မှာတပိုင်းတနိုင်ကျောင်းမြတ်တွင်းတွေကိုတအန်းပလာအမျိုးသားလွတ်မြောက်ရေးတပ်မတော် PSLF TNLA ကပြန်လုခွင့်ပြုလိုက်ပြီလို့ဒေသခံတွေကပြောပါတယ်ဘလို့ပုံစံမျိုးနဲ့ခွင့်ပြုလိုက်ပါတယ်သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကူပီတာကသတင်းပေးပို့ထားပါတယ်တက်တုံညာနေခုစစ်စီဒုတိယပိုင်းမှာတအန်းသား TNLA ကတိမ့်ပိုက်ထိတ်ချုပ်ထားပြီးအုတ်ချုပ်ရေးစနစ်တွေလည်းပတ်နေပြီဖြစ်တဲ့မိုးကုံးမြို့မှာတော့တပိုင်းတနိုင်ကျောင်းမြတ်တွင်းတွေကိုပြန်လည်လုပိုင်ခွင့်သူခွင့်ပြုနေပြီလို့မိုးကုတ်ဒေတာခံမျိုးသမီးတယောက်ကခုလိုပြောပါတယ်အခုမိုးကုတ်မှာလေအခွန်နေရာတော့ကောက်တယ်ဥပမာကြောက်ဆိုလို့ရှိရင်လည်းဒါလူကွန်အတွင်းကွန်ဆိုတာမျိုးရှိရဲ့ဥပမာတွင်းလုံးမဲ့လောက်တာတယောက်ကတနည်းကိုတွင်းလုံးတာဆိုရယ်လောက်ကင်ခွင်လက်မှတ်ကိုထုတ်ပေးတယ်အဲ့လောက်ကင်ခွင်လက်မှတ်ပြီးရှိမှသာသူတို့ကတရားဝင်တွင်းဆင်းလို့ရမှာပေါ့နော်ဒေတာခံတွေစာဝန်တွေရေးပြည်လဲစစ်ဖို့အတွက်တပိုင်တနိုင်ကြောက်လုတ်ခွက်တွေကိုလောက်ကင်ခွင်ပြုရတာဖြစ်တယ်လို့တန်နယ်လေးနဲ့နိစက်သူတယောက်ကပြောပါတယ်ဒါပြင်မိုးကုတ်မြို့ကအကြောင်းမြတ်ရောင်းဝယ်နေကြတဲ့နေရာလဲပြန်ဖွင့်နေပြီးအကြောင်းမြတ်တွေကိုလွတ်လွတ်လပ်လပ်ရောင်းဝယ်ခွင့်ပေးထားပြီးလို့ဒေသခံတွေကဆိုပါတယ်ဒါပေမဲ့တပိုင်တနိုင်အကြောင်းမြတ်လုပ်ငန်းတွေနဲ့ရောင်းဝယ်တွေကိုတော့မိုးကုတ်မြို့ထဲမှာပဲလှုပ်ဆောင်နေကြပြီးမြို့ပြင်ပမှာတော့ဈေးခွက်မရှိသေးတယ်လို့မြို့တွင်းမှာလဲမြို့ခံအချင်းချင်းပဲရောင်းဝယ်နေကြပါတယ်တပိုင်တနိုင်အကြောင်းမြတ်တွင်းတွေကိုစက်တင်ဘာလကစပြီးတနစ်စာအခွန်စတင်ကောက်ခံပြီးလှုပ်ခွင့်ပြုခဲ့ပေမဲ့အကြီးစားအကြောင်းမြတ်တွင်းတွေကိုတော့လက်တလောလှုပ်ခွင့်မပေးသေးဘူးလို့အကြောင်းမြတ်လုပ်ငန်းတွေနိစက်သူတွေကပြောပါတယ်
ချီစားတွေကတော့တော်တော် compute တွေကိုချီစားတွေတွန်းလုံးမဲ့လူတွေတော့ compute တွေကိုတို့အဓိကတော့ဒီလက်လုတ်လက်စားတွေကိုတို့ကမှတ်ပုံတင်ခိုင်းတော့ဗောလေတွင်းလုတ်ကိုမှတ်ပုံတင်ပေါ့အဲ့ဒါမှတ်ပုံတင်ရတယ်ဒီတွင်းလုတ်ဒါမှနေရဗောလေမှတ်ပုံတင်ရတယ်အဲ့အဲ့ဒါတွေတော့စတင်လုတ်ဆောင်နေတာတွေ့ရတယ်လက်ရှိမှာတွင်းလုတ်သား license ကိုတနစ်စာအတွက်ကြက်3000ခွဲပြီးတွင်းရပြီးတွင်းစရာ license လောပန်တထင်း license စတဲ့ license အမျိုးသားတွေခွဲပြီးခွန်တွေကောက်ခံနေတယ်လို့မုတ်ကုတ်ဒေတာခံတွေကဆိုပါတယ်တပိုင်တန်တိုင်းကြောင့်မြေလုပ်ငန်းတွေပြန်ပြီးလုတ်ခွင့်ပြုခဲ့ပေမဲ့လည်းစီးပွားဖြစ်ကြောင့်မြေလုပ်ငန်းတွေကိုတော့ခွင့်ပြုပေးတာမရှိသေးတာကြောင့်ပြည်သူတွေဟာစာဝတ်နေရေးခက်ခဲနေဆဲဖြစ်တယ်လို့ဒေတာခံတွေကပြောပါတယ်စီးပွားရေးကတော့အကုန်လုံးခက်ခဲနေကြတာပေါ့နော်စီးပွားရေးဘာကြောင့်ခက်ခဲရလဲဆိုတော့လူတိုင်းကအလုပ်လက်မဲ့တွေဖြစ်သွားကြတာများတယ်ဘာလို့လဲဆိုတော့တချို့ဆိုင်တွေဆိုလည်းပိတ်ရတာမျိုးနေစာတွေဆိုလို့ရှိရင်လည်းအိမ်ဆောက်တဲ့လူတွေမရှိတော့မရတာမျိုးပေါ့နော်အလုပ်မရတာမျိုးကြောက်တယ်ကြတော့လည်းဒါ DNL ဘက်ကနေပြီးတော့တရားဝင်လောက်ကွက်မချပေးသေးတဲ့အချိန်ကြတော့ဒါအလုပ်ငန်းရပ်တန့်နေရမျိုးတွေရှိတာပေါ့နော်မုကမြုခံ90ရာခိုင်နှုန်းဟာကြောင်မြဲလုပ်ငန်းနဲ့အတက်မွေးဝမ်းကြောင်းပြုကြသူတွေဖြစ်ပါတယ်လက်ရှိမှာ TNL ဥဆောင်တဲ့မြို့အုပ်ချုပ်ရေးအဖွဲ့ဝင်ဆက်3ယောက်ဖွဲ့စည်းထားပြီးအုပ်ချုပ်ရေးအဖွဲ့တွေကအိတ်ခွန်ရင်ခွန်စတာတွေကိုအရင်လကတည်းကစတင်ကောက်ခံနေတာဖြစ်ပါတယ်။အခွန်ကောက်ခံတာနဲ့ပတ်သက်ပြီးဒေသခံတွေကတော့စီးပွားရေးလုပ်ငန်းတွေပုံမှန်လည်ပတ်နိုင်တဲ့အချိန်ရောက်မှကောက်ခံရဖို့ပြီးအဆင်ပြေနိုင်မယ်လို့ပြောပါတယ်။တစ်တုံညာနှစ်ခုဆက်စင်ရေးဖတ်မှတ်ပိုင်းကတိမ်ပိုက်ခဲ့တဲ့မြို့တွေအားလုံးနဲ့ဒုတိယပိုင်းမှာထပ်မံတိမ်ပိုက်ရရှိခဲ့တဲ့နောက်ချိုကြောင့်မဲမိုးကုတ်မိုးမိတ်ဒီဘောမြို့တွေမှာ TNL ရဲ့အုပ်ချုပ်ရေးစနစ်တွေလည်ပတ်နေပြီလို့ဒေသခံတွေကပြောပါတယ်။အနာသိမှုကြောင့်မတီမငိမ့်တဲ့အတက်ကျန်းနေတဲ့ပြည်တွင်းရွှေစည်းနှုံထိန်းချုပ်ဖို့အတွက်ရွှေရည်ညွန်စည်သက်မှတ်ရေးကော်မတီကိုဖွဲ့စည်းလိုက်တယ်လို့စစ်ကောင်စီဘက်ကထုတ်ပြန်လာပါတယ်။ဒီကော်မတီမှာဘသူတွေပါဝင်ပြီးဘာတွေလှုပ်ဆောင်ဖို့ရည်ရွယ်ထားတယ်ဆိုတာကိုတော့တန်လွင် Time ကအေမီဆန်ကစူးစီးထားပါတယ်။အဲ့ဒီကော်မတီဟာနိုင်ငံတွင်းရွှေစည်းနှုံတည်ငြိမ်မှန်ကန်စေဖို့နဲ့နိုင်စဉ်ရွှေရည်ညွှန်းစည်းတွေကိုတည်ဆဲဥပဒေနည်းဥပဒေစည်းမျဉ်းစည်းကမ်းတွေနဲ့အညီသတ်မှတ်နိုင်ဖို့ရည်ရွယ်တယ်လို့ဆိုပါတယ်။ပေါင်စီရဲ့တည်ရန်ဇာတနဲ့သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနရဲ့ဒုတိယဝန်ကြီးကဥက္ကဋ္ဌဖြစ်ပြီးမြန်မာနိုင်ငံတော်ဘိုးဘန်ဒုဥက္ကဋ္ဌကတော့အောက်တိုဘာ24ရက်နေ့ရက်စွဲနဲ့ဖွဲ့စည်းခဲ့တဲ့အဲ့ဒီကော်မတီဟာဒုတိယဥက္ကဋ္ဌဖြစ်တယ်လို့ပါရှိပါတယ်။အဲ့ဒီကော်မတီကိုဥက္ကဋ္ဌအပါအဝင်စစ်ကောင်စီလက်အောက်ခံဌာနဆောင်မှတာဝန်ရှိသူ15ဦးနဲ့ဖွဲ့စည်းထားပေမဲ့နေ့စဉ်ရွှေရည်ညွှန်းစည်းနှုန်းတွေကိုထုတ်ပြန်နေတဲ့ရန်ကုန်တိုင်းဒေသကြီးရွှေလုပ်ငန်းရှင်များအသင်းအပါအဝင်ရွှေနဲ့ပတ်သက်တဲ့အသင်းအဖွဲ့တွေပါဝင်တာမရှိပါဘူး။စီးပွားရေးပညာရှင်တူကတော့ရွှေစည်းနှုန်းတွေကိုရွှေအသင်းတွေကသတ်မှတ်ပေးတာအရာမထင်တာကြောင့်အခုလိုကော်မတီဖွဲ့ရတာဖြစ်သလိုထိရောက်မှုမရှိပါကမှောင်ကိုစည်းကွက်နဲ့အဂရိတွေပိုများပြီးပိုပျက်စီးလာမယ်လို့တန်ရင်တိုင်းကိုပြောပါတယ်။ရွှေတင်းကဈေးနှုန်းသတ်မှတ်ပေးတာအရာမထင်လို့ဆိုရကကော်မတီဖွဲ့ပြီးဈေးသတ်မှတ်မဲ့သဘောပါ။နိုင်ငံခြားငွေကိုဘိုးပန်းရည်ညွှန်းဈေးသတ်မှတ်တယ်လို့မျိုးရွှေကိုကော်မတီရည်ညွှန်းဈေးသတ်မှတ်မှာပေါ့။အရင်ကတော့မလိုက်နိုင်ရင်ခဏတစ်ဖြုတ်ဖမ်းပြပြီးခံဝင်နဲ့ပြန်လှုပ်လို့ရပေမဲ့အခုအရေးကြီးကုံစီဥပဒေနဲ့ထောင်ဒဏ်ငွေဒဏ်ချလို့ရသွားတာပေါ့။ရည်မှန်းတဲ့အတိုင်းရွှေဈေးတည်ငြိမ်လာရင်တော့ကောင်းပါလေ။မှောင်ကိုဈေးကွက်ပိုကြီးသွားတာအာဂရီတွေပိုများလာတာမျိုးဆိုရင်တော့ပိုပျက်စီးတော့မှာပေါ့။စစ်ကောင်စီကတော့ကော်မတီနေနဲ့ရွှေဈေးနှုန်းကိုကဘာရွှေစည်းနှုံနိုင်ငံငွေလဲလဲနှုံနဲ့ပြည်တွင်းရွှေစည်းကအခြေအနေကိုခြေခံပြီးဘိုးဘန်ကသတ်မှတ်တဲ့ငွေလဲလဲနှုံနဲ့စစ်စစ်တွက်ချက်ကဖြစ်တင်ဖြစ်တိုက်တဲ့ရွှေရည်ညွှန်းစည်းကိုကော်မတီဝင်အနည်းဆုံး၄ပုံ၃ပုံတက်ရောက်ပြီးနိုင်စဉ်အတီးပြူသတ်မှတ်ထုတ်ပြန်ရမယ်လို့ဆိုထားပါတယ်။ဒါအပြင်လိုအပ်ပါကမြန်မာနိုင်ငံရွှေလုပ်ငန်းရှင်များအသင်းချုပ်ရန်ကုန်တိုင်းဒေသကြီးနဲ့မန္တလေးတိုင်းဒေသကြီးရွှေလုပ်ငန်းရှင်များအသင်းပါဝင်သက်ဆိုင်ရာအသင်းဖွဲ့တွေကျန်းကျင်ပညာရှင်တွေရဲ့အကြံပြုချက်တွေကိုရယူဆောင်ရွက်တာနဲ့ပေါင်းဆက်ဆောင်ရွက်တာတွေလုပ်ဆောင်ရမယ်လို့ထုတ်ပြန်ထားပါတယ်။တစ်ဖက်မှာတော့စစ်ကောင်စီဟာရွှေရောင်းဝယ်ခြင်းဝန်ဆောင်မှုလုပ်ငန်းကိုအရေးကြီးကုန်စည်နဲ့ဝန်ဆောင်မှုဥပဒေအရအရေးကြီးဝန်ဆောင်မှုဖြစ်သတ်မှတ်လိုက်တယ်လို့အောက်တိုဘာ25ရက်နေ့ရက်စွဲနဲ့ထပ်မံထုတ်ပြန်လာပါတယ်။အရေးကြီးဝန်ဆောင်မှုဖြစ်လာတဲ့ရွှေနဲ့ပတ်သက်တဲ့ဝန်ဆောင်မှုလုပ်ငန်းစဉ်တွေအတွက်တားမြစ်မိတ်ကြီးကြပ်မိတ်ကာကွယ်မိတ်တွေအပါအဝင်စီမင်းစီးချက်ထုတ်ပြန်ခွင့်တွေကိုတည်ရန်စရနဲ့သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနထံလုပ်ပိုင်ခွင့်ပေးအပ်ထားပါတယ်။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။